သူမင်္ဂလာပေါင်းနဲ့ပြည့်စုံပြီကိုရီလက်ရောက်တိုင်းကျိုးပြည်ကျိုးတည်ဖို့ဆောင်ရွက်အမြဲအောင်မြင်တော်မူကြပါစေမြန်မာအနုသဘင်ကျွန်တော်တို့မြန်မာအနုသဘင်ကမှဇပ်ပရိယဇပ်အစင်လာဆိုတဲ့အကျိုးအကြောင်းများကိုသက္ကစင်ရဆက်ပြီးပြောလိုက်တာဇပ်ပွဲများမှာဇပ်လိုက်မင်းသမီးမင်းသားခေါင်းဆောင်များငိုတဲ့အခါကိုရောက်ပြီးတော့အဲ့ဒီဟာတွေကိုကျွန်တော်တို့အခြေတင်အမျိုးမျိုးဆွေးနွေးတင်ပြလာခဲ့ကြတဲ့အထက်ကရောက်လာတဲ့နေရာကလေးကတော့စပွဲများများသောအပြင်ကတဲ့အခါမှတော့အခြေခံပုံပြင်ကိုအမှန်တိုင်းထားပြီးတော့အဲ့ဒီအခြေခံပုံပြင်မှန်လို့ရှိရင်ဖြင့်ငိုစစ်မငိုစစ်ဆိုတဲ့ပြဿနာဟာသူ့အလိုအလျောက်အဖြေထွက်လာပါလိမ့်မယ်ဆိုတဲ့အခန့်တရားတော့ရောက်ခဲ့ပါပြီအဲ့ဒါဆက်တော့ပြောအောင်ပါပဲသို့တော်လည်းပဲခဏအဖို့ရမှတော့ဒီကြောင့်ခစ်တာထားပြီးတော့ဇာတိဝင်နဲ့ဆက်ဆိုင်တဲ့အစင်အလာမှန်ကန်စွာကတဲ့အကြောင်းများကိုပဲအနည်းငယ်ဖြတ်ပြီးတော့ကျွန်တော်အရေးပေါ်ကိစ္စကလေးအစင်းခန့်လို့ပါတယ်ခင်ဗျာကျွန်တော်တို့ဇပ်ပွင့်များမှာဇပ်ပရိယေလို့ဆိုတဲ့အတိုင်းပရိယေဆိုတာကတော့ကောင်းအောင်တရားရှင်းတာပေါ့လေကောင်းအောင်တရားရှင်းတာဆိုတော့လည်းပဲတရားရှင်းတာလွန်းသွားတဲ့အခါကျတော့အတိတ်ပဲအမျိုးမျိုးဖြစ်ခြင်းဖြစ်သွားလာတာမျိုးကိုဘာကြောင့်လဲဆိုတော့အထုတတိပြုရမှာကပွဲကြီးပရိသတ်ဆိုတဲ့လူမျိုးများကအစ်တန်းအမျိုးမျိုးနဲ့လာကြလားအတမျိုးနဲ့မဟုတ်ဘူးနော်အမျိုးမျိုးနဲ့လာကြတော့ဒီလူမျိုးတိုင်းလူမျိုးတိုင်းဒီသဘောတခုတည်းသောတာရှင်များကိုကောင်းတဲ့သင်္ကန်းသာရအောင်လို့ရည်ညွှန်းပြီးပြလိုက်ပေးမယ်လို့အတိတ်ပဲအမျိုးမျိုးယူကြတဲ့အတွက်အားလုံးအရှင်းပြေသွားအောင်လုပ်ဖို့ဟာအမှန်တန်လိုပါတယ်အဲ့ဒီကြောင့်စတင်လို့ကျွန်တော်တင်ပြလိုတာကပရိယေလို့ဆိုတဲ့ဥစ္စာဟာများသွားတဲ့အကြောင်းလေးကျွန်တော်ဥပမာလေးပြပါမယ်။သောတာရှင်များလည်းတွေ့ဘူးကြပါလိမ့်မယ်ဒီဇာတ်တုပ်ကိုကျွန်တော်တို့ရှင်မင်းများဇာပွဲများစပြီးထွက်တော့ပနဲ့ရိုက်တာပေါ့လေ။ပနဲ့ရတော့သမုတ်ခံတိလိုက်တဲ့ဆိုဘယင်ထွက်လာ။ဘယင်ထွက်လာပြီးတော့ဘယင်ကပလင်မောင်းထိုင်းနေတဲ့ဟန်ကိုကတခြားသောဘယင်များနဲ့မတူဘူးသူ့ကြီးကလည်းတမျိုးပဲ။ပြောပုံဆိုပုံကမျက်နှာထားငရီပြောပုံကလည်းအမျိုးမျိုးတွေဖြစ်ပြီးတော့ဒီလိုတော့မေးကြလာပေါ့လေတယောက်တယောက်တပည့်နေဟာလို့ဒီရှင်မင်းကမင်းသယူလေမင်းသယူဆိုရင်တိုင်းပြည်အုပ်ချုပ်တဲ့မင်းယူနေမင်းဖြစ်မလို့မင်းသယူလို့ဆိုထားတယ်အကျိုးအကြောင်းနဲ့ဒီတော့ဒီဇာလနဲ့လျှောက်ပြီးကြည့်ပြီးတော့နားထောင်လာတဲ့အခါကျတော့ပသိနတိကောတမင်းကြီးဆိုပါကလားဟာမြတ်စွာဘုရားကျောင်းတကာကြီးပုပ်ကိုကြီးတို့ကမင်းသယူရလို့တိုင်းပြည်မှာအုပ်ချုပ်နေတာမင်းသားယူပါဘူးယူတယ်သတ်သဖြင့်ပြေချင်တဲ့မင်းမြန်ကြည့်တဲ့အခါကျတော့ရာဂုံမတကဒီနေရာမှာသူပြကျင်တဲ့ဇာလန်းကလေးတစ်ခုရှိလို့အဲ့ဒါအကြောင်းပြုပြီးတော့မင်းသားရှင်မင်းဟာဒီတိုင်းပြည်မှာအုပ်ချုပ်ပြီးနေရာကနေပြီးတော့ကထင်းသံမာကလေးတယောက်ကိုပထမဦးစွာသူ့စိတ်ထဲကမနှောကပြင်မှပြီးတော့ဒီပြင်မှတဲ့အကြောင်းဇာထုတ်ဇာလန်းအကြောင်းကလည်းကျွန်တော်တို့သူ့မှာအန်တီမဘဝဒီဘဝကနေပြီးဒီအကြောင်းကဆက်ပြီးတော့အကျွတ်တရားရပြီးတော့သောတာပန်ဖြစ်သွားမယ်အကျိုးအကြောင်းကိုပြရမှာကိုအဲ့ဒီပြမယ်ဆိုတော့ဒီနေရာမှာဘယင်ကခလီစကားပြောမှာကိုခလီစကားပြောတော့သောတာရှင်ပရိသတ်များ ਨੇ ပြောတဲ့စကားနဲ့မစီရောမှာဆိုတော့ရှင်မင်းကိုအယူလို့ပြလိုက်တယ်အမင်းသယူမင်းသယူဆိုပြီးတော့အမှန်ကတော့ရာဂုံမတ်တကပေါ့လေအဲ့ဒီအကြောင်းကိုပြတော့မင်းသယူဆိုပြီးတော့ပြပြီးတော့သွားတော့ကဒီဥစ္စာပရိရဲ့လွန်သွားလာအမှန်စင်စစ်ကယူမှာမယူပဲကိုမယူတော့လည်းပဲဒီဥစ္စာကလူတိုင်းလူတိုင်းမှာဒီရာဂစိတ်ရှိကြတဲ့အတိုင်းမှားတဲ့အခါမှားတဲ့အကျိုးကြောင့်ပြဖို့အဲ့ဒါကိုပရိယေပူးပြီးသွားတဲ့အခါကျတော့ဟောလာမှာရာဂုံမတ်တကနဲ့အကြောင်းပြီးပသိနတိကောသမင်းကြီးအယူလို့ပြတယ်ပြတော့ဒီမင်းကလေးကိုစကားပြောတဲ့နေရာမှာလည်းပဲစကားပြောရမှာလူလာကဘယ်လိုလဲဆိုတော့လူလာတဲ့ပူးပြီးတော့သွားရင်ရိုးရိုးစကားမဟုတ်ဘဲနဲ့ပူးသွားလို့ရှိရင်မတင့်တော်တဲ့စကားတွေပါလျှောက်ပြီးတော့တယောက်နဲ့ပြောကြတဲ့အခါမှာတငယ်ကလေးများကနားမလဲတဲ့ကလေးများကဒီစကားကိုအတုခိုးပြီးတော့မတော်တဲ့နေရာသုံးလိုက်ရင်ဒီနေရာမျိုးမှလည်းပဲတိုင်းပြည်ပြည်သားလူအများကိုကောင်းတဲ့သင်္ကန်းသာမဟုတ်ဘဲနဲ့မကောင်းတဲ့သင်္ကန်းသာရသွားမှာလည်းရှိရတယ်ဒါလည်းပဲခွန်းကပြောလို့ပရိယေများသွားလားတရားစင်တာပိုးသွားတာပေါ့လေအဲ့တော့တရားစင်တာပိုးမသွားအောင်အရေးဟာအင်မတန်အရေးကြီးပါတယ်ဒါကြောင့်ကျွန်တော်တို့ဒီဇာလမ်းများပြတဲ့အခါကျတော့စောစောကကျွန်တော်တို့ဆုံးဖြတ်ချက်ချထပ်တဲ့အတိုင်းသူ့မူလအရင်းကအတိုင်းကိုတိတိကျကျပြတ်နိုင်အောင်ပြဖို့ဟာအများကြီးစဉ်းစားဖို့လိုပါတယ်ဒီကြောင့်လည်းစတဲ့လို့ကျွန်တော်တို့သိရတဲ့ဥစ္စာကပမာအပြင်ဆိုပါတော့ရုပ်ရှင်များပြရတယ်အခုကာလရုပ်ရှင်ကြီးတဲ့လူပေးတယ်ကလည်းအတော်များလာဘူးသူတို့
啊，那么个面有些面别来看见了，说白了，我爸妈在兰州个，边在路面这个，应该来单比个多少比了，你的多来看嘛。这个比较厉害的，你的爸爸会的马路，那不着边在路面也，你猜那的啊，去啊你阿片，哎那里的别来看见了，都是边在路面也，眼睛目都上你猜多少比厉害的，家家那那厉害，当当模糊。你不要当年的烟差了，你没好不？俺都录不着，累了不着嘛？咱都咱让别人看，对着花花家了呗。面对刘苗苗也眼睛不过没睁开不？都从单身了哎呀，别了。俺都别做了，看家了啊！这个的别这个的，艰难的。俺的路呗，就是路那边嘛，别做了看嘛，咱让咱哥哥别来看嘛。不行呢，啥产业？不行也干啥？不行也有啥？单独比咱们有啥？说完了。那说明嘛，有啥说？啊，前面嘛比那后面嘛比，所以咩？刘苗人啊，这看不来你嘛，有啥里的比较做功力的么多？怎么了？俺伢子呢，奥杜呢，对了，看这看比较功力的啊，这里的个是花花家家呢，家家呢，这个里来比老虎高哪个？俺就没里来不呢，老多马大把嘞，把马边这种人嘛，嘎比多些嘞，啊，一弄啊嘎多些，南安家这里嘞，把了包票，把嘞开下就完了，所以，俺就说还没有见南安家啊，爷爷母嘞没提开呀，都是刘苗人。爷爷母通单身了，我累了家了。啊，土阿边啊，苦看嘛，就那路，地里那嘛，棉嘛家没有嘛，就那路，皮糖树呢，金巴了嘛。啊，这皮糖树呢，金巴来看叫多家不灵没，路旁苗苗多多家嘛，不就那单边个，后嘛多边咯，单人那里呢多对里面，单人那里呢对来看就了，本来就那路，哎呀是呀，你这是呀，都有呀，刚来说了，都路单边嘛，撇的，都路单人边。独立安眠的，独立的话话，标价、售价、地价、目价、价价、口价，俺们当阿家不高呢，俺们当你都不高呢，俺那个阿妈都没给你记了不？没落户，家家那那记，家家那生活每面送上，啊都有比的干了，俺的有咱没有过，妈当然有比咱们出，俺们当不习惯嘞，啊我干了，啊困刚看刚片的时候，就那地这个特别哦，啊最近看安全片吧嘞，怎么样？中介开吧嘞，你都。喵喵一飘过来抓不着，过路旁走抓不着，对来看不哩？俺路对来看嘛，就那时候单音单喵哈，单喵那调，这个阿片没读书错的单哦，这包阿片，这些阿片，俺们能读啊嘞？眼睛不嘛，过读的阿呢，过单音片读的阿呢，过眼睛不呢，表姐说下不哩的啊，他哩的过家阵呢，都有的对，啊就是嘛个，就那说说个是，你看那啥包呢，啥子呢，给咱们出发了。啥不得嘛扒拉的说话了，说话了，没旅游呢，啥钱呢？啊，过个里八斤的扒拉没，给人的八斤扒拉没，钱那扒拉没，香的扒拉没，啥子片？哎，都是扒拉的，看那个里的叫做，都是眼睛目里的，就那都啊，跑偷不着，拍旅游么子？过眼睛目过过，就讲代表个点别来看嘛，都是把眼睛目过嘛，提改变变来嘛，他妈后面那个。高面他过，对了，都人旅游眼睛目着后半夜，都是把眼睛目着了，别也比不了，哈大出来带，都给你下边了，你路还没有啊，没路啊得给咱骗你哟，啊对了，啊我路中间的啊卡怎么样没有嘛？我比对的卡着了，在那路担心那些吃鸡团呢，一没路面路，都是独立啊个白路低的，白路木的，白路的不好呢，说起来，他先说的嘞，地位个怕我遗嘱嘞。都是得了通单身了不哩？俺的欧仔里头，爷来了家人呢，骂他比了。真的都是啥不人家干的看嘛？都是就叫我们那扒拉路，欧仔里的爷来了，别来呀，路是人品。真的都是亲戚母啊，不比人家比的难买，担心担心的不比人家难买。啥子人家个单比就商业点的嘛，他们后面都没播。哎，那叫担心路比的路面阿龙啊，真的都不他妈切干着。咱们隔壁比多来看嘛，过在那个天津边的来看，不也的对比多，老古的面比多，啊那边的苗苗要么多，俺的讲，蛮讲别人不好的，那不着，他吃了答应咱们巴拉耶，这那都的答应了亲戚我们表白呢，好比那个答应的话子，这那单比比那个刘苗家耶。哎呦，啥的，知道吗？嘛，这个我就啥家伙了，哥。若看到路单人别在就是说，不要为百姓嘞。哎，这路叫叫那个人家家呢，这路一路个别个那里就啊，面子洗大呗，多大洗面了，家不家嘛呗。洗了呗，这路留下来，再不就别家也好嘛，哥。
အဲ့လိုပြလိုက်အခါမှာတယောက်ယောက်ချစ်ချစ်ခင်ခင်ကျင်းကျင်းနန်းနန်းဆက်ပြီးတော့အလုပ်လုပ်ပြီးသွားတဲ့အခါမှာဇာပွဲများကြည့်လိုက်ရရင်ဖြစ်ရင်ကျွန်တော်တို့တိုင်းရင်ဒါအကျိုးအကြောင်းများဘယ်လိုပါလာလာတတ်တရရဲ့အောင်းအမြင်ရှိပါသေးဆိုတဲ့အကြောင်းနဲ့အတူချုပ်အပြည့်ပြောရမယ်ဆိုရင်ဖြင့်ကျွန်တော်တို့ဇာလမ်းမပြလိုက်ခါပရိယေမလွန်ဘူးပရိယေပိုးမသွားဘူးဇာလမ်းအစ်အမှန်တိုင်းပြပြီး
kaum ni tengah dah biri ni ama, awam yang malik me, puji dia pergi tak mian kali, senda amium ni cuaca laja dek, aduh, aku lu cungjai dek, kama, cuaca dek, acin cin, tengen tengen, cuci dua ni, mian sungsan biro, laja apa, jadi bini mian kali, beni amium tu, sihku cilek biro, bawa salam bukan lili bime, kau sayi biji ni jaba deh lu, di ni aga ni biro, aku alih atau acin yang rungu. ຈາພະບິດໍອະສີຫັນກັນນູໂຕເລຍຍາບາຄະຍາອໍມິນໍມູຈາບາດີມຍາມະຕາຍິນດາອະຊິນຍິນຊິດຈີຊວານແນຈັດຕະບິນມຍາກະແລກ້ອງມົນຊວາຕະຍຸພໍນັ່ງດໍມູຈາບາດີລຸຊູຕ້ອງແມງລະປິຸເລຍຍາບາຄະຍາຊັ້ນລະຈາບາດີເຈດຸດີມາ